ဘာချစ်တယ်လို့ကိုရီးယားမှာအနိုင်ခံနေရတဲ့လီဆာနဲ့ထိုင်းအိုက်ဒိုများထိုင်းမာလီလာလီဆာတောင်ကိုရီးယားမှာအခုလိုတွေအနိုင်ခံနေရတယ်ဆိုတာသိကြရလားရှင်တကဘာလုံးကပြည်သက်တွေကလီဆာလေးဆိုပြီးအရန်ချစ်ကြတယ်လို့တောင်ကိုရီးယားပြည်သက်တချို့ကလည်းချစ်ကြပေမဲ့တချို့တွေကတော့လီဆာထိုင်းလူမျိုးဖြစ်တာကြောင့်သဘောမကျကြပါဘူးထိုင်းမာလီလီဆာတယောက်တည်းသာမဟုတ်ပဲတခြားထိုင်းလူမျိုးအဆိုတော်တွေနဲ့နိုင်ငံခြားသားအဆိုတော်တွေအားလုံးဟာဒီလိုအခြေအနေတွေနဲ့ကြုံတွေ့နေကြရတာပါဒါတွေကိုမခံစားနိုင်တော့တဲ့အတွက်သူတို့ကိုယ်တိုင်ရင်ဖွင့်ပြပြခဲ့တာတွေလည်းရှိပါတယ် K-pop ကိုကမ္ဘာအဆင့်ရအောင်ပို့ပေးခဲ့တဲ့နေရာမှာ Blackpink လီဆာအပါအဝင်ထိုင်းလူမျိုးအိုက်ဒိုတွေရဲ့စ조사အထောက်မှုလည်းပါဝင်နေဆိုတာဘယ်သူမှငြင်းလို့မရတဲ့အမှန်တရားပါဒါပေမဲ့စိတ်မကောင်းစရာကတော့ကဘာကြီးကသူတို့ကိုစံပြအိုက်ဒိုတွေအဖြစ်တံမိုးထားနေချိန်မှာကိုရီးယားမြေမှာတော့နိုင်ငံခြားသားလူမျိုးဆိုတဲ့အမြင်နဲ့အမြဲတမ်းအနှိမ်ခံအရေးမပေးခံနေရတာပဲဖြစ်ပါတယ်။လီဆာဟာ Blackpink ရဲ့အောင်မြင်မှုမှာအဓိကတောက်တိုင်ဖြစ်ပေမဲ့ကိုရီးယားနေတင်ဆန်တွေကြားထဲမှာတော့သူမရဲ့ရုပ်ရည်နဲ့လူမျိုးကိုအမြင်မကြည်စွာနဲ့ပဲနှိမ်ချရဲ့စကားလုံးတွေနဲ့တိုက်ခိုက်တာခံရလိမ့်ရှိပါတယ်။ Blackpink ရဲ့တောင်ကိုရီးယားအဖွဲ့ဝင်တွေကိုဆိုရင်ဘာပဲလှုပ်ချစ်ကြပြီးအမြဲချစ်ချူခံရပေမဲ့လီဆာကြတော့အမြဲအပြစ်မြင်နေတာပါ။သူတို့ရဲ့လူမျိုးကသာအကောင်းဆုံးအတော်ဆုံးဆိုတဲ့စိတ်ဓာတ်ကတော့တော်တော်များများမှရှိနေကြပါတယ်။ပြည်သက်ဒေတာမကအမှုပညာလောကရဲ့အပုံနဲ့အထွက်ဆုံးအပိုင်းကတော့ agency တွေကလည်းနိုင်ငံခြားသား idol တွေရဲ့အခွင့်အရေးကိုအမြဲတမ်းပိတ်ပင်တားဆီးလေးရှိပါတယ်။ကိုရီးယား idol မဟုတ်ပဲထိုင်းနဲ့တခြားလူမျိုး idol တွေကိုတီးတန့်ကြော်ညာလာငားတာရုပ်ရှင်ရိုက်ဖို့ကန့်လန့်တာတွေရှိလာရင်တောင်မှလက်မခံချင်ကြပါဘူး။ထိုင်းလူမျိုး GOT7 အဖွဲ့ဝင်ဘန်ဘန်တကားရင်ဖွင့်ခဲ့ဘူးတယ်လို့ပဲနိုင်ငံခြားသား idol တွေကကိုရီးယား idol တွေနဲ့တန်းတူအမှုပညာချင်းမရကြတဲ့အပြင်ရတာချင်းကွာခြားတာတွေလည်းရှိနေပါတယ်။ထိုင်းနဲ့တခြားလူမျိုးအဆိုတော်တွေကအရင်အချင်းဘယ်လောက်ရှိကိုရီးယားအဖွဲ့ဝင်တွေလောက်ခွင့်ရမရပဲအမြဲတမ်းအနောက်ကပဲလိုက်နေရတာမျိုးပါ။သူတို့ကအဖွဲ့အတွက်ပတ်စံရှာပြီးတဲ့စက်ရုပ်တွေလိုပဲအသုံးချခံနေရတာလားလို့တောင်မေးခွန်းထုတ်စရာဖြစ်လာနေပါတယ်။တောင်ကိုရီးယားအဖွဲ့ဝင်တွေကကြော်ညာတွေအများကြီးရုပ်ရှင်တွေရိုက်လိုက်နဲ့ promotion တွေဆင်းနေကြပေမဲ့ထိုင်းအဖွဲ့ဝင်တွေကတော့ကြောင်ကက်နေရပါတယ်။ဒါရင်သာမကပဲကိုရီးယားလူပညာရှင်တယောက်အမှားလုပ်ရင်အလွယ်တကူခွင့်လွှတ်ပေးကြပေမဲ့လီဆာတို့လိုနိုင်ငံခြားသားတွေကြတော့ကိုယ့်နိုင်ငံကိုပြန်သွားလိုက်တော့ဆိုပြီးဝေဖန်ခံရတာပါ။တကယ်တော့သူတို့တွေကလည်းကိုရီးယားစကားကိုကျွမ်းကျင်အောင်သင်ယူက K-pop idol အဖြစ်အိမ်မက်တွေကိုစူးစမ်းအကောင့်ထဲပေါ်ခဲ့ကြသူတွေပါ K-pop ကိုအရှေ့တောင်အာရှနဲ့ကမ္ဘာဈေးကွက်ထဲထိုးဖောက်ပေးခဲ့တာဒီထိုင်း idol တွေလိုတောင်ပြောလို့ရပါတယ်ပြောရမယ်ဆိုရင်လာလီဆာရဲ့ fans တွေသာမရှိရင် Blackpink ကလည်းထိုင်းမှာအတိအမှတ်ပြုခံနေရမှာမဟုတ်တလို့အခုလိုကမ္ဘာကျော်မှာမဟုတ်ပါဘူးလီဆာဘန်ဘန်မီနီတို့အပြင်အခုနောက်ပိုင်းမှာ Baby Monster တွေကထိုင်းမလေးတွေကလည်းအပြင်ပန်းမှာပြုံးနေပေမဲ့စင်နောက်ကွယ်မှာတော့မတူတလို့မတန်တလို့ဆက်ဆံခံနေရတာဖြစ်ပါတယ်တောင်ကိုရီးယားလူမျိုးမဟုတ်တာကြောင့်အဖွဲ့ဝင်တွေကြားထဲမှာအခုလိုအနှိမ်ခံမှုတွေနဲ့ကြုံတွေ့ခဲ့ရတာလီဆာတို့အပြင်တခြားဘသူတွေရောရှိတယ်လဲဆိုတာပြည်သက်ကြီးတို့သိရင်ပြောပြခဲ့ပါအောင်နော်